Jana Chibu Jampamu Pia Miago, Topo Pioso Yida and I, Lina Yan Lanyo Jemia. Jana Chibu a Jampamu. A mutamimia bo a Jampamu Pia Miama, a lumen tea lens shall receive. A sayamu, no say Nimumiani, a Jacanasa Sani Lishi a duet, a sova Pia Miago, Topo Pioso Yida Yama. Bogaliga, Domoho. အင်းတို့၏ပြဿနာဖြစ်တာဖော်ပြခြင်းမျိုးမဟုတ်ပေအကျံဖတ်မှုဟာလူခွေရေချိုးဖောက်မှုဖြစ်ကြောင်းကိုအလေးထားဖော်ပြရမှာဖြစ်ပါတယ်။ဒါဖြင့်အကျံဖတ်ခံရသူအတွက်တရားမျှတမှုပံ့ပိုးကူညီမှုနဲ့ဝန်ဆောင်မှုများရရှိစေဖို့အကျံဖတ်မှုကျူးလွန်သူကိုထိရောက်စွာအရေးယူအပြစ်ပေးနိုင်ဖို့အတွက်လည်းဦးတည်ထားရပါမယ်။ ဒီလိုကြောင်းရရင်းနဲ့ပတ်သက်ပြီးအများပြည်သူသိရှိစေဖို့ထုတ်ဖော်ပြောဆိုရေးသားရမှာလိုင်းနာတင်တဲ့အချက်တွေကတော့အကျန်းဖက်ဖြစ်ရတဲ့ပတ်သက်ပြီးအတုံးနှုံးများကိုနိုင်ငံတကာအသိအမှတ်ပြုလက်ခံထားသောအဓိပ္ပာယ်ဖွင့်ဆိုချက်အတုံးနှုံးတိုင်းကြီးကြီးကြကြသုံးဆွဲရမှာဖြစ်ပါတယ်။ဖော်ပြရမှာလေတိကျမှန်ကန်ရုံသာမကဖြစ်စဉ်တစ်ခုလုံးကိုခြုံငုံပြီးဖော်ပြပေးရမှာဖြစ်သလိုအချို့သောသ
ောင်းပေါ်အန္တရာယ်ထပ်ဖြစ်စေနိုင်တယ်ဆိုတာကိုလည်းသတိပြုရမှာဖြစ်ပါတယ်။တစ်ခါတရံမှာထိုအကျဉ်းဖတ်မှုဖြစ်ရများဟာကြာရှည်တည်ရှိနေသောလူမှုရေးပြဿနာလက်နက်ကင်ပြိပခနဲ့ရက်ရွာသမိုင်းကြောင်းများနဲ့ဆက်ဆက်နေခြင်းဖြစ်ကြောင်းကိုလည်းနားလည်စေရန်ဖော်ပြပေးရမှာဖြစ်ပါတယ်။ဖြစ်ရက်သတင်းကိုလူအများစိတ်ဝင်စားရုံသာပြုလုပ်ဖော်ပြခြင်းကိုရှောင်ရှားရပါမယ်။ဂျူနိုဟမ်ဟန်လီမီတေးရှင်းအခြေခံသဘောတရားအတိုင်းလိုက်နာဖော်ပြပေးရမှာဖြစ်ပြီးထုတ်ဖော်ပြောဆိုရေးသားချက်များကြောင့်အကျန်းဖတ်မှုမှလွတ်မြောက်လာသူသာမကကိုကြီးပံ့ပိုးပေးချသူများပေါ်ရည်စည်းလေးဟန်လျက်များကြားရောက်စေခြင်းမရှိစေဖို့ကိုလည်းဂရုစိုက်ရမှာဖြစ်ပါတယ်။ထို့သောမပြုလုပ်ပါကမိဂုံးများဖြစ်ရက်ကိုဖော်ပြတဲ့ပုံစံများနဲ့အသုံးပြုသောဓာတ်ပုံများကြောင့်အကျန်းဖတ်မှုမှလွတ်မြောက်လာသူများနဲ့၎င်းတို့ရဲ့မိသားစုများဟာထမ်းမှန်၍အကျန်းဖတ်ခံရတဲ့ကဲ့သို့ဖြစ်စေနိုင်ပါတယ်။အကျန်းဖတ်မှုမှလွတ်မြောက်လာသူ၎င်းရဲ့မိသားစုဝင်များနဲ့တက်တည်များရဲ့ဘေးကင်းရေးနဲ့လုံခြုံရေးအတွက်၎င်းတို့နဲ့သက်ဆိုင်သောအချက်အလက်များကိုပြည့်ဝထိန်းသိမ်းထားပေးရပါမယ်။အများပြည်သူများအနေဖြင့်ပိုပြီးရှင်းလင်းထင်ရှားစွာနားလည်နိုင်စေဖို့အကျန်းဖတ်မှုဖြစ်ပွားသောအခြေအနေအနေအထားနဲ့သက်ဆိုင်သောစည်းရင်းအချက်အလက်များနဲ့အကြောင်းအရာများကိုထည့်သွင်းဖော်ပြပေးရမှာဖြစ်ပြီးဖော်ပြပေးနိုင်ဖို့အတွက်တက်ကျွမ်းနားလေတဲ့ဂျန်တာချေပြုအကျန်းဖတ်မှုဤပညာဆိုင်ရာကျွမ်းကျင်သူများနဲ့တိုင်ပင်ဆွေးနွေးရမှာဖြစ်ပါတယ်။အကျန်းဖတ်ခံရသူများအတွက်ပံ့ပိုးပေးထားတဲ့ဘေးကင်းလုံခြုံရာနေရာနားခိုရာနေရာများရဲ့လိပ်စာနဲ့တည်နေရာကိုဖော်ပြခြင်းမှာပါဂျန်နဲ့အသုံးဝင်နိုင်မဲ့သတင်းအချက်အလက်များကိုပံ့ပိုးပေးရမှာဖြစ်ပြီးအကျန်းဖတ်ခံရသူ၎င်းရဲ့မိသားစုဝင်များတတိယနဲ့အခြားသောထိခိုက်သူတွေကိုကူညီပေးနေတဲ့ဒေသဆိုင်ရာအဖွဲ့အစည်းများကိုဆက်သွယ်နိုင်တဲ့အချက်အလက်ဝန်ဆောင်မှုစောင့်ရတွေကို၎င်းအဖွဲ့အစည်းများရဲ့သဘောတူခွင့်ပြုချက်အရဖော်ပြပေးနိုင်ပါတယ်။ဂျန်နာချေပြုအကျန်းဖတ်မှုဖြစ်ရများကိုထုတ်ဖော်ပြောဆိုရေးသားရ၌ရှောင်ရှားရမည့်အချက်များအကျန်းဖတ်မှုမှလွတ်မြောက်လာသူကိုဝေဖန်ဖြစ်တဲ့သောအတုံးနှုံအပြောင်းအဆိုအရေးသားများကိုရှောင်ရှားရပါမယ်။ဥပမာလွတ်မြောက်လာသူရဲ့နောက်ခံသမိုင်းကြောင်းလိင်စိတ်တင်းညွတ်မှုဒါမှမဟုတ်လိင်ပိုင်းဆိုင်ရာအပြုမှုအိမ်တော်ရေးအခြေအနေအလုပ်အကိုင်းအကျန်းဖတ်ခံရခြင်းဝတ်ဆင်ထားသောအဝတ်အစားအကျန်းဖတ်မှုဖြစ်ပွားရာနေရာနှင့်အခြေများကိုထုတ်ဖော်ပြောဆိုရေးသားခြင်းသည်အကျန်းဖတ်မှုမှလွတ်မြောက်လာသူကိုတွယ်ဝန့်၍ဝေဖန်ပြစ်တင်ရာရောက်စေနိုင်ပါသည်အကျန်းဖတ်မှုဖြစ်စဉ်နှင့်ဆက်ဆက်ခြင်းမရှိသောအကျန်းဖတ်မှုမှလွတ်မြောက်လာသူနှင့်အကျန်းဖတ်သူ၏လူမျိုးစုကိုယ်ပေရာဘာသာနှင့်လိမ်မိုင်းဆိုင်ရာတိုင်းနှုံးမှုတို့ကိုထုတ်ဖော်ပြောဆိုရေးသားခြင်းမပြုရပါအကျန်းဖတ်မှုမှလွတ်မြောက်လာသူနှင့်ပတ်သက်သောကိုယ်ရေးအချက်လက်များမိသူမိဝါဖြစ်နိုင်သည်ဆိုသည်ကိုခံမှန်းသိရှိနိုင်သောတွယ်ဝန်ညွှန်းဆိုထားသောအချက်လက်များအကျန်းဖတ်မှုမှလွတ်မြောက်လာသူနှင့်မိသားစုဝင်များကိုဘေးအန္တရာယ်ထပ်မံကြားရောက်စေနိုင်သောအကျန်းဖတ်မှုဖြစ်စဉ်အသေးစိတ်အစရှိတို့ကိုဖော်ပြခြင်းမပြုရပါအထူးသဖြင့်အကျန်းဖတ်မှုကျူးလွန်သူကရေလက်နက်ကင်တပ်ဖွဲ့ဝင်တူဦးသို့မဟုတ်ပါဝါရှိသောအဖွဲ့အစည်းကြီးတစ်ခုခုနှင့်ဆက်နွယ်နေသူတူဦးဖြစ်မည်ဆိုပါကရင်းအချက်ကိုသတိထားရမှာပို၍အရေးကြီးလာပါသည်အမျိုးသမီးများပေါ်အကျန်းဖတ်မှုကိုမဖြေရှင်းနိုင်သောရှင်းပြ၍မရသောကန့်ဆိုးဖွယ်ရာဖြစ်ရဖြစ်ပုံဖော်ရေးသားပြောဆိုသည်မျိုးမဖြစ်ရအောင်လည်းဂရုပြုရပါမယ်အကျန်းဖတ်မှုမှလွတ်မြောက်လာသူကိုမီဒီယာအင်တာဗျူးပြုလုပ်မည်ဆိုပါက
တရင်ချက်လက်ရယူရန်အတွက်ဖြစ်ပါကအကြံဖတ်မှုမှလွတ်မြောက်လာသူကိုအင်တာဗျူးပြုလုပ်ခြင်းဟာနောက်ဆုံးရွေးချယ်စရာတစ်ခုသာဖြစ်တင်ပါတယ်အင်တာဗျူးမပြုလုပ်ခင်အောက်ဖော်ပြပါအခြေခံပြင်ဆင်မှုများကိုပြုလုပ်ထားရန်လိုအပ်ပါတယ်အင်တာဗျူးမပြုလုပ်ခင်ယခုကဲ့သို့ထုတ်ဖော်ပြောဆိုမှုအတွက်အကြံဖတ်မှုမှလွတ်မြောက်လာသူအပေါ်တက်ရောက်လာနိုင်သောဘေးအန္တရာယ်များနှင့်မီဒီယာတွင်ဖော်ပြခံရမှုအတွက်ဖြစ်ပေါ်လာနိုင်သောအကျိုးဆက်များကိုကြိုတင်အသိပေးကာသဘောတူခွင့်ပြုချက်ရယူရပါမည်။အကျန်းဖတ်မှုမှလွတ်မြောက်လာသူအနေနဲ့၎င်းတို့မဖြေဆိုခြင်းသောဒါမှမဟုတ်ဖြေဆိုရန်အဆင်မပြေသောမေးခွန်းများကိုမဖြေဆိုခွင့်ရှိကြောင်းဖိအားပေးခံရခြင်းမရှိဘဲအင်တာဗျူးကိုရက်ချင်သည့်အချိန်တွင်ရက်တန့်ခွင့်ရှိကြောင်းသိရှိနားလည်ရပါမည်။အကျန်းဖတ်မှုမှလွတ်မြောက်လာသူ၏လိုအပ်ချက်များကိုထည့်သွင်းစဉ်းစားပြရမှာဖြစ်ပါသည်။ဥပမာအင်တာဗျူးပြုလုပ်ရာတွင်မင်းမြန်းသူကအမျိုးသမီးဖြစ်နေခြင်းအင်တာဗျူးမည်နေရာသည်လုံခြုံသောတည်တဲ့နေရာဖြစ်ခြင်းလွှဲပြောင်းညွှန်ပြနိုင်မည့်ဝန်ဆောင်မှုများဆိုင်ရာအချက်အလက်များကိုစုဆောင်ထားခြင်းအင်တာဗျူးကြောင့်အကြံဖတ်မှုမှလွတ်မြောက်လာသူအပေါ်နောက်ထပ်အကြံဖတ်မှုများမကျရောက်စေရန်လူမှုပတ်ဝန်းကျင်မှာ၎င်းရဲ့ရည်တည်မှုကိုမထိခိုက်စေရန်အတွက်လိုအပ်သည့်များကိုစောင့်ရရပါမည်ထို့သောဆောင်ရွက်ရန်တရင်အချက်လက်ပို့မှုလိုအပ်ပါကဂျန်တာအခြေပြုအကြံဖတ်မှုနည်းပညာဆိုင်ရာကျွမ်းကျင်သူများနှင့်တိုင်ပင်ဆွေးနွေးရပါမည်၎င်းတို့ကြုံတွေ့ခဲ့ရသောဖြစ်ရပ်အကြောင်းများကိုမီဒီယာကတစ်စက်မျှဝေပေးရန်သို့မဟုတ်အင်တာဗျူးဖြေဆိုပေးရန်အတွက်အကြံဖတ်မှုမှလွတ်မြောက်လာသူများကိုငွေကြေးပစ္စည်းပေးခြင်းမပြုလုပ်ရပါ